Hello အားလုံးပဲမင်္ဂလာပါဒီနေ့ပစ္စည်းလေးတစ်ခုကို review လာပေးတာပါကိုယ်တိုင်လည်းမရောင်းပေါ့နော်ဒါကိုဂျပန်ပြည်တွင်းဝယ်သုံးရင်းနဲ့အဆင်ပြေလို့အားလုံးနဲ့သုံးကြည့်ဖို့လာပြီးတော့review လေးလာပေးတာပေါ့နော်ဒီ Camate ထဲကဒီ skin gel UV ဒီဥစ္စာလေးက vitamin C ပါတဲ့ဟာလေးပေါ့နော်ဒါလေးကဂျပန်ပြည်တွင်းမှာပဲရောင်းတယ်ဆေးဆိုင်တော်တော်များများမှာရောင်းတယ်ဒါပေမဲ့ဒီတစ်မျိုးပဲပစ္စည်းပြတ်တာများတယ်ပေါ့နော်ဝင်းဝယ်တော့ဆိုလို့ရှိရင် Amazon ကဝယ်တာအဲ့တော့လွန်ခဲ့တဲ့တလခွဲလောက်ကဝယ်တာ980ပဲပေးရတယ်ဒါပေမဲ့ဈေးသက်သာရပေါ့မဆိုးသုံးလို့လည်းကောင်းတယ်နောက်တစ်ခေါက်ကျရင်ဝယ်သုံးမယ်ပစ္စည်းကုန်သွားလို့ရှိရင်ပေါ့နော်ဆိုပြီးတော့ပစ္စည်းလည်းကုန်လည်းကုန်နောက်တစ်ခေါက်ထပ်ဝယ်တော့ဈေးကနှစ်ဆတက်သွားတယ်1450ဖြစ်သွားတယ်ပေါ့နော်ကျန်တဲ့သူ့ရဲ့ series light ထွက်တဲ့မှာသူ့တစ်မျိုးပဲဈေးတက်တာပေါ့နော်ကျန်တဲ့ဟာတွေအကုန်လုံးက980လောက်ပဲဈေးရှိတယ်ဒါပေမဲ့ဝယ်ရဒီဟာလေးကိုတော်တော်လေးသဘောကျတယ်သူ့ရဲ့ texture လေးကလေတနခါရေကြည်လေးလိမ့်ရတယ်လို့ပဲအဲ့လိုအဝါအနှစ်လေးပေါ့နော်လိမ့်လိုက်လို့ရှိရင်လည်းပြောင်ပြောင်တင်းတင်းလေးနဲ့ကွာတနခါရေကျဲလိမ့်ရတယ်လို့ပဲမျက်နှာလေးကလည်းသူ့တစ်ထက်လိမ့်မိတာနဲ့ဖြူဥပြီးတော့လေဘယ်လိုပြောမလဲဒါကအသားညိုလဲလိမ့်လို့ရတယ်ဒီကကြတော့လေတနခါအဝါလို့ဝါပြီးတော့လင်းလေးဖြစ်သွားတာဆိုတော့လေသူကအမဲဆက်ဝက်ချံကြောက်ဖြစ်တဲ့အမဲဆက်နေလောင်ကွက်တွေလည်းတတယူပြီးပါအခုတော့အဲ့လိုမျိုးဖြူဝါပေါ့နော်ဖြူဣဝါတာအခုမျက်နှာလိမ့်ပြမယ်နော်နည်းနည်းလေးယုံတယ်လေသူကမျက်နှာတစ်ပြင်းတော့နှံ့ဆက်တယ်ပေါ့နော်ပြီးတော့ SPF PA+ နှလုံးလဲလေးလုံးထိပါထားတော့နေအောင်ကြည့်လဲကာကွယ်တယ်ပြီးတော့3အပ်တစ်မျိုးဖြစ်သွားတာပေါ့နော်လူမျိုးလေးဝင်းဆိုလို့ရှိရင်ဒီကလဲပြီးတော့ပေါင်သားလေးအုပ်လိုက်ဒီမှာမျက်နှာပြောင်းသွားပဲဒီဘက်ကလည်းဘာမှမတူ skin care တော့လိမ့်ထားတာပေါ့နော် skin care အကုန်လုံးလိမ့်ပြီးတော့မှ UV နောက်ဆုံးအနေနဲ့လိမ့်တာဆိုတော့လေအဲ့လိုမျိုးမျက်နှာလေးပြောင်းပြီးတော့ဝင်းသွားတာအဲ့ဒါကိုသဘောကျတာတခြားဘယ်လိုပြောမလဲအခု UV နဲ့မတူဂျပန်တော်တော်များများ UV တွေဝင်စမ်းကြည့်ပူတယ်ဒါပေမဲ့ဒါလေးကတော့တော်တော်လေးဝင်ကြိုက်တဲ့ထဲမှာပါလို့မနေနိုင်လို့ review လာပေးတာပေါ့နော်တခါကြလို့ရှိရင်လည်း Amazon မှာ stock ပြတ်တဲ့အထီကိုသူတို့ရောင်းကောင်းတယ်ပေါ့နော်တဲ့ပေးနေတယ်လိမ့်နေပေါ့နော်အခုစမျက်နှာဖြူဖြူအေးလေးနဲ့အဲ့လိုမျိုးပေါ့နော်လိမ့်လို့အရန်ကောင်းတယ်အေးလေးနဲ့ကွာလုံးဝပူခြင်းပြခြင်းလည်းမရှိဘူးလုံးဝ